မန္တလေးတိုင်းဒေသကြီးမိတ်ဒီလာခဲဝမ်းနည်းမြို့နယ်နဲ့တရလေးနှစ်မြောက်မြို့သားအောင်ဖွဲ့နေအထိမ့်မဲ့ဟောပြောခွဲကိုယနေ့နဲ့နှစ်ပိုင်းကအရှိခံပညာမူလာရန်လုံချောင်းအမတ်လေးတွင်ကျင်းပပြုလုပ်ခဲ့ပါတယ်တရလေးနှစ်မြောက်အမျိုးသားအောင်ဖွဲ့နေနဲ့ပတ်သက်ရေးတည်ကောင်းစရာများကိုဦးစီးရရှိဒေါ်ဂျီဆက်မှယခုလိုပဲဟောပြောခဲ့ပါတယ်ကတ္တောကြောင့်သားတွေတည်ကြတဲ့အမှုပရိကိုလက်မှတ်ခံမဲ့နဲ့ရန်လူညီညာတင်ကြားခွင့်မရအောင်သူကလုံလိုက်တဲ့ဒီရဲ့တက္ကသိုလ်ရဲ့အမှုပရိကိုစန့်ကျင်တဲ့အနေနဲ့ကျောင်းသားတွေကစူပေါင်းပြီးတော့မလုပ်ခဲ့ရတယ်။အမိန်ပေါင်းတဲ့သူတွေကပို့ပြီးတော့မှကျူးကျော်ပြီးတော့မှပြီးနဲ့ချက်ချယ်ပြီးပုတ်ချက်ဖြစ်အမျိုးမျိုးတွေကိုလုံလို့ရတယ်ဟုတ်တယ်မို့လား။အဲကြောင့်မလို့ဟိုပညာရေးစနစ်ကိုသူကပြီးလိမ့်လိမ့်လို့မြန်မာနိုင်ငံမှာတဲ့သူကတက္ကသိုလ်တစ်ခုတည်းပဲထားမယ်ဟုတ်တယ်မို့လား။တက္ကသိုလ်ခုထဲထားမယ်တက္ကသိုလ်လက်အောက်မှာ college ကျောင်းပဲထားပြီးနောက်တစ်ခုက college ကျောင်းမှာလည်းပညာသင်ယူလို့တဲ့ကျောင်းဝိတ်ကျောင်းသားတွေနေရမယ်တချို့တွေကကျောင်းဝိတ်ကျောင်းသားနေနိုင်မှာမဟုတ်ဘူးနေနိုင်ဘူးဟုတ်တယ်မို့လားဘယ်လိုပေါ့လဲအဲ့ဒီကလည်းငွေကြေးခဲခဲတာတွေနဲ့ပေါ့မဟုတ်ဘူးနောက်တစ်ခုကတက္ကသိုလ်ရေးစာမေးဝေးမထားရှိတော့ပဲတဲ့အစိုးရကပြုလုပ်တဲ့ high school side ကို10လမ်းစာမေးဝေးအောင်ရမယ်အင်္ဂလိပ်ဘာသာနဲ့ခြားဘာသာတစ်ခုမှာသူကျိုးစွာတက်မြောက်အောင်မြင်မှာတက်ကတူကိုဝေဝေးရမယ်။သူတို့ရောခုကိုကတော့ရိုးရိုးဘာမှမသိဘူးနေနေဆရာအောင်လည်းဆိုခုကပညာရေးကအရင်းကြီးသိငွေ့ရှိရဟုတ်တယ်မို့လားငါတို့တပည့်တို့အဆိုပါ104နှစ်မြောက်အမျိုးသားအောင်ဖွဲ့နေဟောပြောခဲ့တယ်။ပြည်တော်စုကြီးငြိမ်းချမ်းဖို့အမျိုးသားလုံးညစ်စုအမျိုးသားရေးစိတ်ဓာတ်အာမံဗတ်စုံပညာရေးစနစ်ကြိုးပမ်းဆောင်ရွက်ပြည်ထခြားတို့ပြဋ္ဌာန်းခဲ့သောကျွန်းပညာရေးဥပဒေအမျိုးသားအောင်ပွဲနေ့2024ခုနှစ်104နှစ်မြောက်အမျိုးသားအောင်ပွဲနေ့ဦးတည်ချက်များအမျိုးသားညီညွတ်ရေးမွေးရပါအမျိုးသားရေးတာဝန်စသည့်တည်ကောင်းစရာများပါဝင်ပြီးအခမ်းအနားအပြီးတွင်2024ခုနှစ်အမျိုးသားအောင်ပွဲနေ့အထိမ်းအမှတ်အသိပညာပေးလက်ကမ်းစာတောင်များကိုဖြန့်ဝေခဲ့ကြောင်းသိရှိရပါသည်ကျွန်တော်ကတော့ဝမ်းနည်းမြို့နယ်ပြန်ဆက်ကရဲမြို့သက်ပါ